ားရှိကျေးဇူးတော်ပရိသတ်အားလုံးမင်္ဂလာပါ။ဒီနေ့မှာတော့ရန်ကုန်မန္တလေးအမြန်လမ်းမှာစက်ကား3စီးကိုမိုင်းဆွဲပြစ်ခတ်တိုက်ခိုက်မှုကားစီးမိလောင်ပျက်စီးတဲ့အကြောင်းဖော်ပြပေးပါမယ်။မန္တလေးတိုင်းနှစ်ထိုးကြီးမြို့နယ်ရန်ကုန်မန္တလေးအမြန်လမ်းပိုင်းမှာစက်ကား3စီးကိုမိုင်းဆွဲပြစ်ခတ်တိုက်ခိုက်ရမှာကားစီးမိလောင်ပျက်စီးပြီးတော့စစ်တပ်ဘက်ကထိခိုက်သေးဆုံးသူများပြတဲ့အကြောင်းနှစ်ထိုးကြီးပြည်ရဲ့အဖွဲ့တာဝန်ရှိသူကဆိုပါတယ်။ဇန်နဝါရီ6ရက်နေ့29ရက်နေ့မနက်8:00အချိန်ကမှတော့မန္တလေးဘက်ကနေရန်ကုန်ဘက်ကိုမောင်းနေလာတဲ့စစ်သား40ကန့်လိုက်ပါလာတဲ့စစ်ကား3စီးကိုရန်ကုန်မန္တလေးအမြန်လမ်းပိုင်းတနေရာမှာတော်လိုင်းရဲတပ်ဖွဲ့တွေကမိုင်းဆွဲပြစ်ခတ်တိုက်ခိုက်ခဲ့ပြီးစစ်ကားတစ်စီးမီးလောင်ပျက်စီးကစစ်ကောင်စီတပ်သားတွေထိခိုက်သေးဆုံးမှုအများပြားကြောင်းသိရပါတယ်။မီးလောင်တဲ့ကားကတော့အဲ့ဒီအနာကရွာမှာနေလောလောဆယ်အင်အား50လောက်နဲ့ကင်းမုံတွေချထားတယ်။ထိခိုက်ဒဏ်ရာရတဲ့စစ်သားတွေနဲ့ကျန်တဲ့ပျက်စီးတွေကိုတော့ကျန်တဲ့ကားနှစ်စီးနဲ့တင်ပြီးတော့မေဒီလာဘက်ကိုဆက်လက်ထွက်ခွာသွားပါတယ်လို့မြင်းကျက်ခိုင်ရန်အမှတ်လေးတရင်နှထိုးကြီးပီဒီအက်ကတာဝန်ရှိသူကဆိုပါတယ်။ဒေတာကတ်တာကနှထိုးကြီးပီဒီအက်တပ်ဖွဲ့တိုက်ခိုက်ခဲ့တာဖြစ်ပြီးတော့စီရဲ့အချိန်မြင့်တိုက်ခိုက်နေတာကြောင့်ပြည်သူတွေအနေနဲ့လက်နက်ခဲယံဝယ်ယူနိုင်ဖို့ထောက်ပံ့ပါဝင်ကူညီပေးကြဖို့မြစ်တာရက်ခံနေသောနှထိုးကြီးပီဒီအက်တပ်ဖွဲ့ကဆိုပါတယ်ဇူလိုင်လ22ရက်မိုးလဲတနအိမိနစ်30အချိန်မှာတော့ရန်ကုန်မန္တလေးအမြန်လမ်းမိုင်းတိုင်းအမှတ်323မှာစစ်ကောင်စီတပ်ဖွဲ့ဝင်အင်အား35ဦးပါလိုက်ပါလာတဲ့စစ်ကားတစ်စီးကိုမိုင်းဆွဲတိုက်ခိုက်ခဲ့ရမှာစစ်သား5ဦးသေဆုံးခဲ့ကြောင်းလည်းသိရပါတယ်ရှင့်ဆရာပြီးတော့တဲထန်နဲ့မိုးကြောင့်တာယာရီနဲ့အုပ်ဖို့မှာတရားလေးစင်းထက်မဲ့ပျက်စီးတဲ့အကြောင်းဖော်ပြပေးပါမယ်။ပဲခူးတိုင်းနောက်ချမ်းတာယာရီနဲ့အုပ်ဖို့မျိုးတွေမှာတော့မိုးဆက်မပြတ်ရွာသွန်းတာကြောင့်တရားလေးစင်းထက်မဲ့ပျက်စီးသွားကြောင်းသိရပါတယ်။ဇန်နဝါရီ28ရက်မှာတော့တာယာရီမြို့နယ်အင်းရွာဘီးလန်ကားလမ်းပေါ်မှာရှိတဲ့ရှားစီးမို့ရွာတောင်စုနေမှာရှိတဲ့တရားနယ်အလဲကုန်းဖိုးကောင်ဆန်ရွေးလမ်းမပေါ်မှာရှိတဲ့အမှတ်3တရားကတ္တရာချင်းကလမ်းကိုပျက်စီးခဲ့ကြောင်းသိရပါတယ်။ဒီရွာတွေကမိုးရင်းဆုံရင်လှေနဲ့သွာလာလှုံရှားနေကြတာတွေအိမ်တွေကခြေတန်ရှိအိမ်တွေမိုးပေါ်မှန်မိုးရင်းထက်ရေတက်နေကြတဲ့နေရာတွေတောင်အခုကမြေကြီးတက်နေတာအင်အားတွေမြစ်ပြီးတခြားမျိုးတွေပို့ထိလိမ့်မယ်လို့အုပ်ဖို့ဒေသခံကဆိုပါတယ်။ဇန်နဝါရီ29ရက်မှာအုပ်ဖို့မျိုးအတွင်းမိုးသက်ထန်စွာရွာသွန်းတာကြောင့်ထမ်းမင်ကုံတိမ်မြုပ်ကြီးဝရွာချင်းဆက်လမ်းပေါ်မှာရှိတဲ့ကျောင်းပြုံတောင်ကြီးဝနေမှာရှိတဲ့အရှိ24ပဲအကျယ်16ပဲအမြင့်25ပဲရှိတဲ့တိမ်မြုပ်ချောင်းကကကခုံနံရံလေးပဲတောင်ကျချောင်းရီတိုက်စားတာကြောင့်ပြိုကျပျက်စီးခဲ့ကြောင်းသိရပါတယ်။ဒါအပြင်ဇူလိုင်လ26မှာတော့တာယာရီမျိုးနဲ့ဆန်ရွင်ကြီးရွာနဲ့ညောင်သာကြီးရွာကိုဆက်သွယ်ထားတဲ့ဆန်ရွင်အမှတ်နဲ့တရားလည်းပြည့်စည်ခဲ့ကြောင်းသိရပါတယ်။လက်ရှိမှာတော့တာယာရီခရိုင်အတွင်းမှာရှိတဲ့မျိုးနယ်တွေမှာမိုးဆက်မပြတ်ရွာသွန်းတာကြောင့်ကဘာပြူတာရေကာရာတွေရှိကြော်တာနဲ့လမ်းကြမ်းတွေပြည့်စည်တာတွေဆွဆွေးရဖြစ်ပေါ်နေရမှာစိုက်ပျိုးသိနှံတွေပြည့်စည်နေကြောင်းသိရပါတယ်။တာရီနဲ့အုပ်ဖို့မျိုးနယ်အတွင်းမှာရှိတဲ့တခြားသောနေရာတွေမှာလည်းတရားတွေပြည့်စည်နိုင်ကြောင်းအုပ်ဖို့ဒေသခံတွေကဆိုပါတယ်။ဆက်လက်ပြီးတော့ရဲရဲတော်မြန်မာပြည်သူရဲ့တော်လန့်စိတ်ကိုချီးကျူးကုန်ပြုတဲ့အကြောင်းညီနောင်သုံးဖွဲ့ထုတ်ပြန်တဲ့အကြောင်းဖော်ပြပေးပါမယ်။ရဲရဲတော်မြန်မာပြည်သူတည့်ရလုံရဲ့တော်လန့်စိတ်ကိုအလင်းနဲ့သာချီးကျူးကုန်ပြုတဲ့အကြောင်းညီနောင်သုံးဖွဲ့ကထုတ်ပြန်ပါတယ်။တတိယနှစ်ခွန်စစ်စင်ပထမပိုင်းဒုတိယပိုင်းနဲ့ပတ်သက်ပြီးတော့ညီနောင်မဟာမိတ်တပ်ဖွဲ့နဲ့ပူးပေါင်းမဟာမိတ်တပ်ဖွဲ့တွေကိုအားပေးထောက်ခံကြတဲ့အဖိနှိတ်ခံမြန်မာပြည်သူတည့်ရလုံကိုညီနောင်သုံးဖွဲ့ကအလင်းနဲ့သာကျေးဇူးတင်ကြောင်းလည်းဆိုပါတယ်။တတိယနှစ်ခွန်စစ်စင်ဆိုပြီးတော့နှွေဦးတော်လန့်ရေးနဲ့အရေးပါတဲ့အလှည့်ပြောင်းတစ်ခုပါပဲ။တတိယနှစ်ခွန်စစ်စင်ကြောင်းပဲမြန်မာပြည်သူတွေဟာစိတ်တက်တွကြခဲ့တဲ့တော်လန့်ရေးအောင်ကိုအောင်ရမယ်ဆိုတဲ့အသည့်ကိုတတိယနှစ်ခွန်ကနှက်ဆိုင်စေခဲ့တယ်။ဒါကြောင့်ပြည်သူတွေကလည်းညီနောင်သုံးဖွဲ့အပါအဝင်တော်လန့်ရေးတပ်ဖွဲ့တွေကိုအလေးနက်ထားကျေးဇူးတင်နေပါတယ်လို့မြင်မိပါတယ်လို့နိုင်ငံရေးစားပွားရှင်တူကဆိုပါတယ်ကြံ့ကြံ့ခံသောစိတ်ဓာတ်နောင်မဆုံးသောစိတ်ဓာတ်တွေနဲ့ဆရာနာရှင်ဆန်တဲ့အမြင့်ပြတ်တဲ့အထိဟန်ကျော်ညီညီဆက်လက်တိုက်ပွဲဝင်ကြဖို့တိုက်တွန်းကြောင်းလည်းညီနောင်သုံးဘွဲကဆိုပါတယ်မိုးရလူလူတပိတ်တိုက်ပွဲဦးဆောင်ကော်မတီဝင်ကိုခန့်ဝင်ပြောကလည်းကျွန်တော်တို့အညာရောတနိုင်ငံလုံးမှာရှိတဲ့ပြည်သူလူထုတရက်လုံးကအာနာရှင်စနစ်ကိုအမြဲဆုံးချုပ်ငြိမ်းခြင်းနေပြီဒီလိုချုပ်ငြိမ်းဖို့အတွက်ဘုံရံသူဖြစ်တဲ့အာနာရှင်စနစ်ကိုအမြင့်ပြတ်အောင်တိုက်ထုံးနေတဲ့တော်လိုင်းတပ်ဖွဲ့တွေကိုကျေးလက်မာရောမြို့ပြမှာပါရှိတဲ့ပြည်သူတွေကခိုင်ခိုင်မာမာထောက်ခံနေပါတယ်လို့ဆိုပါတယ်တတညာနှစ်ကွန်စစ်စင်ရေးရှမ်းမှန်စစ်စင်ရေးလှိုင်းတွေကိုတော့မန်လေးလူထုကဝန်ရံထောက်ခံကြိုးစားလျက်ရှိတဲ့လူရှားမှုကိုဖော်ဆောင်ခဲ့တဲ့ကြောင့်အာနာရှင်စနစ်စန့်ကျင်ရေးပြည်သူအင်အားများချိတ်ဆက်ညှိနှိုင်းရေးကော်မတီမန်လေးကဇူလိုင်လ28ရက်မှာထုတ်ပြန်ခဲ့ပါတယ်ဆက်လက်ပြီးတော့မိုးကုတ်မှာထွက်ပြေးနေတဲ့စစ်သားတွေဖမ်းဆီးရမိတဲ့အကြောင်းဖော်ပြပေးပါမယ်တော်လိုင်းတက်တွေသိမ်းပိုက်ထားတဲ့မိုးကုတ်မြို့နယ်အတွင်းထွက်ပြေးနေတဲ့စစ်သားနဲ့လက်နက်ခဲယံတွေကိုထပ်မံသိမ်းဆည်းရမိတဲ့အကြောင်းတအားမြို့သားလူမျိုးရေးတပ်မတော် TNN တွေကသတင်းထုတ်ပြန်ပါတယ်။မိုးကုတ်အနောက်ဘက်မှာရှိတဲ့ဖြူရောင်ကုန်းကထွက်ပြေးလူမျိုးသွားတဲ့စစ်သားတွေကို TNN တွေကလိုက်လံရှင်းလင်းရမှာစစ်တပ်က20ဦးဖမ်းဆီးရမိပြီးတော့လက်နက်23လက်သိမ်းဆည်းရမိခဲ့တဲ့အကြောင်း TNN တွေကဇန်နဝါရီ29ရက်ညမှာထုတ်ပြန်ကြမှာဖော်ပြပါတယ်။ကျွန်တော်တို့သိရသလောက်ကတော့ PDF တွေကမိုးကုတ်မြို့ရောမြို့ပြမှာရောပေါ့
နေမြရှင်းလင်းတဲ့မိုးကုတ်ကဆက်သားနဲ့ရဲတွေကကိုစိတ်နဲ့ကိုဟာနဲ့အဆင်ပြေသလိုထွက်ပြေးနေကြတာကိုပီဒီအက်တင်စီကနေသိရသလောက်ပြန်ကုကန်နာမျိုးမရှိသလောက်ပါပဲလို့မိုးကုတ်မျိုးကဆက်ဆောင်ဒေတာကန်ကဆိုပါတယ်။မိုးကုတ်မျိုးတွေမှာရှိတဲ့ထွက်ပြေးသွားတဲ့ဆက်သားတွေကိုလိုင်းလံရှင်းလင်းရမှာလန်လန်လေးလန်းနဲ့တခြားပစ္စည်းတွေတင်ဆက်ရမိတဲ့ကြောင့်ဇူလိုင်လ23ရက်မှာထည့်နေနေကထုတ
Terdahulunya PDF pembangunan tiga bidang tempat negara Filipina mengumumkan nyuting tempoh itu mah dua lain bidang dong lantai bawah dan nyusun negara tersebut yang membina sistem bantuan jualan pasi yang mengejar terdahulunya topian Malaysia. Selain itu, lain kaum nyuting kaunti tempoh tiga bidang ini sudah cukup popular bawah. Tiap malam kerana bina lain kaum nyuting kaunti tempoh bidang ini sudah cukup popular bawah. ในมาร์คเรนิบินในรายการมิวเลกาวเดตไต้หวันพิจารณาเรื่องจากตัวนายยังอาศัยแต่ยังคงในเช้าในลันดอนจีนเนี่ยสถานีผู้สังเกตการณ์ไต้หวันได้พบว่าหลายเช้าในรายการมิวจีนไต้หวันได้พบเหงาสวาร์ไต้หวันก็รับเชิญในรายนี้บ้างว่ากูการรายการกูสังเกตการณ์ยังพิจารณาเรื่องถ้าการสารรายการที่ถูกเกี่ยวสถานะจูบกันในช่วงในไต้หวันไต้หวันก็รับที่นี่ในส่วนตัวเชื่อว่าวิสัยในรายบอกว่าถ้าการสวาร์ไต้หวันยังอาศัยแต่ยังการรายการมิวไม่รู้จะทำอะไรอย่างเช่นมาเตชิบิโรรายการถ้าการสารในนิ
ြစ်ကြောင်းသိရပါဗျာ။ပန်ကန်ဖောက်ကိုညကဂျက်ဖိုင်တာနဲ့တက်လာတဲ့တော်တော်ကြာကြာပတ်ပြီးမှပုံကျဲသွားတာဒါကမင်းညာ7နှစ်လောက်မှဖြစ်တာ။ဒီနေ့တော့တနေကုန်တိုက်ပွဲဖြစ်နေတဲ့ရှီတန်းနဲ့ကတော့အဆက်အသွယ်မပြတ်ပါဘူး။တရင်ကတက်ဆန်ရအဖွဲ့အစည်းတွေကမထုတ်ခိုင်းသေးလို့အဲ့လိုပဲပြောရမယ်လို့အမြင်မပေါ်လို့တဲ့ဒေါ်လာရဲ့တက်ဖွဲ့ဝင်တာဝန်ရှိသူကဆိုပါတယ်။လက်ရှိမှာတော့စစ်ကောင်စီတပ်ဟာလိုင်ကော်မျိုးမကြဖို့အတွက်စစ်သားအင်အားတွေကိုကုန်းလန်းတာမကလင်ချောင်းထဲမှာပို့ဆောင်နေပြီးတော့ခရနီဒေါ်လာရဲ့အင်အားစုတွေလည်းမကြခနထိတွေ့တိုက်ပွဲတွေဖြစ်ပေါ်လျက်ရှိပါတယ်ရှင်။ဆက်လက်ပြီးတော့အမေရိကန်ဒေါ်လာငွေကျပ်9300ကျော်အထိစံချိန်တင်မြင့်တက်နေတဲ့အကြောင်းဖော်ပြပေးပါမယ်။ပြည်တွင်းစီးပွားရေးဈေးကွက်မှာအမေရိကန်ဒေါ်လာကိုငွေကျပ်9300ကျော်အထိစံချိန်တင်ထိုးတက်နေတဲ့အကြောင်းရန်ကုန်အခြေစိုက်စီးပွားရေးသမားတွေနဲ့လက်ကြီးနိုင်ငံခြားငွေထမ်းတွေကဆိုပါတယ်။စစ်ကောင်စီကဇန်နဝါရီ26ရက်မှာတနင်္ဂနွေလုံးမှာရှိတဲ့ဝန်ထမ်းနဲ့အငင်းစားဝန်ထမ်းတွေကိုလစဉ်ထောက်ပံ့ကျင်းွေ3000နာမည်ဩဂလ1ရက်နေ့ကစလို့တွင်းပြင်ပြမှာဖြစ်တဲ့အကြောင်းကြေညာခဲ့တဲ့အကြောင်းအဆိုပါကြေညာချက်ကြောင့်ငွေကြေးဖောင်းပွားမှုတိုးလာပြီးတော့ငွေဆက်ဝတ်သည်တွေရိုက်ထုတ်မဲ့အခြေအနေတွေကြောင့်ဒေါ်လာနဲ့ရွှေစင်းတွေနဲ့ဟာနေ့စဉ်စက်တိုင်းစံချိန်တင်ထိုးတက်နေကြောင်းသိရပါတယ်အရွက်ကဒေါ်လာကို9300နဲ့9350ချစီရှိတယ်။ Face to pay အဝယ်ဆိုရင်ဈေးပုံပဲဒါပေမဲ့ပစ္စည်းမရှိဘူးငွေကြိုပဲ။ပစ္စည်းဆောင်ရာမျိုးလုပ်ရင်တော့ရနိုင်တယ်လို့ရန်ကုန်ကလက်ကြီးနိုင်ငံခြားငွေလက်တိုင်ကဆိုပါတယ်။ဒါအပြင်ရွှေစင်းတုံးကလည်းအခောက်ရွှေတစ်ကျပ်သားကိုငွေကျပ်ဒါအပြင်ရွှေစင်းတုံးကလည်းအခောက်ရွှေတစ်ကျပ်သားကိုငွေကျပ်65သိန်း5000ထိဈေးနှုန်းထိုးတက်နေတဲ့အကြောင်းဈေးကွက်တွင်ကလည်းသိရပါတယ်။ဒေါ်လာဈေးကတော့ဈေးလင်းလိုက်တက်နေတဲ့ဈေးကဆက်တက်အောင်မဲ့အခြေအနေဖြစ်နေတယ်။ရွှေကုန်သည်တချို့စားသုံးလုံးနဲ့စားဖားကအိမ်တွေလိုက်ပြီးခေါ်သွားတာလည်းရှိတယ်။တော်တော်များများကအလုံနာပြီးစောင့်ကြည့်နေတာပဲရှိတယ်။ဈေးနှုန်းကတော့ထိမရဘူးတက်ပြီးရင်တက်နေတာပါလို့ရန်ကုန်ရွှေကုန်သည်ကြီးတို့ကရှင်းပြပြပါတယ်။